Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးချင်တဲ့သတင်းတွေကတော့ဗီဒီယိုဖိုင်လေးရဲ့နောက်မှာ Quizy Quiz တော့အစီအစဉ်ကနေပေါ့နော်သတင်းတွေအများကြီးပြောထားတဲ့ဗီဒီယိုဖိုင်ပြင်တခြားသတင်းလေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့အရင်ဆုံးပေါ့နော်မနေ့ကမှဒီညပိုင်းပေါ့နော်တက်လာတဲ့သတင်းတွေကိုကျွန်တော်တစ်ချက်တော့သွားကြည့်လိုက်အောင်နော်အခုပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့အကြမ်းဖက်စစ်ကောင်စီကမြန်မာကျပ်ငွေဘီလီယံပေါင်းများစွာရိုက်ထုတ်ဓာတ်တွေ Internet VPN ပိတ်ပင်ဓာတ်တွေလုဆောင်ပြီးတဲ့နောက်ပြည်သူတွေကို online digital ငွေကြေးနဲ့ digital ငွေပေးချေမှုစနစ်တွေအပုံပြုဖို့အမိန်ထုတ်ပြန်ညွှန်ကြားလာပြန်တယ်လို့စစ်ကောင်စီဗဟိုဘဏ်ကပေးပို့တဲ့ညွှန်ကြားစာအရသိရပါတယ်စစ်ကောင်စီရဲ့ဗဟိုဘဏ်ကဇွန်လ2ရက်နေ့ကပဲထုတ်ပြန်ခဲ့တဲ့ညွှန်ကြားချက်ထဲမှာပြည်တွင်းကဗန်တွေနဲ့ mobile ငွေရေးချေရေးဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့ online digital ငွေပေးချေမှုတွေကိုအပုံပြုဖို့ညွှန်ကြားချက်ထုတ်ပြန်လာတာပါကဲနော်သူတို့ကတော့ဒီ digital ငွေကြေးပေးချေမှုအသုံးပြုဖို့ပေါ့နော်သူတို့ထုတ်ပြန်ပေးမယ်မနေ့ကလည်းအားလုံးသိတဲ့အတိုင်းပဲနော်ဒီ KVZ ဘဏ်နဲ့ပြဿနာတက်တဲ့ဟာအများကြီးထွက်လာတာပေါ့နော်ဒါတွေကြောင့်သူတို့တာဝန်ယူလည်းမသိနော်အခုလို့အချက်ပတ်စစ်ကောင်စီကလက်ရှိအသုံးပြုနေတဲ့ငွေကြေးချေရေးကဏ္ဍကို digital ငွေကြေးအဖြစ်ပြောင်းလဲအသုံးပြုဖို့စီစဉ်တာဟာသူတို့ကိုယ်တိုင်ကျပ်ငွေဘီလီယံပေါင်းများစွာရိုက်ထုတ်နေတာတွေကိုရှောင်ရှားကျင်လို့ဖြစ်ပြီးအဲ့ဒီ digital ငွေကြေးချေရေးအတွက်လက်ရှိအခြေအနေအရမြန်မာနိုင်ငံမှာစီးပွားရေးနဲ့ဘဏ္ဍာရေးဆိုင်ရာအာမခံချက်ဘာမှမရှိတဲ့အပြင်နိုင်ငံတကာလို digital ငွေကြေးရေးနဲ့စီးပွားရေးကဏ္ဍတစ်ခုလုံးချိတ်ဆက်ထားတာမျိုးလည်းမရှိပဲသူတို့ကိုယ်တိုင်ကျပ်ငွေစကူတွေကိုဘီလီယံနဲ့ချီရိုက်ထုတ်တာတွေကိုရှောင်ကျဉ်လို့လက်မှုတိုက်လှုပ်ဆောင်ခိုင်းနေတာဖြစ်တယ်လို့စီးပွားရေးကြွန့်ကျင်သူတို့ကမှတ်ချက်ပြထားပါတယ်ဒါအပြင်စစ်ကောင်စီကသူတို့လက်အောက်ကနက်စီဒီယံဝန်ထမ်းတွေနဲ့စစ်သားတွေကိုလစာပေးဖို့ငွေတွေမရိုက်ထုတ်တော့ပဲ digital ငွေကြေးနဲ့ပဲပေးဖို့လှုပ်လာတာဖြစ်ပြီးပြည်တွင်းမှာဈေးကွက်စီးပွားရေးတစ်ခုလုံးကိုစစ်တပ်ကလှုပ်ချင်တယ်လို့လှုပ်ဖမ်းချင်တယ်လို့ဖမ်းတယ်ရန်ကားကျင်တိုင်းရန်ကားနေတဲ့အချိန်မှာအခုလောက်ခိုင်းနေတဲ့ digital ငွေကြေးစနစ်ကဘလို့မှအောင်မြင်မှာမဟုတ်တဲ့အပြင်တစ်ဖက်မှာတော့လူမှုကွန်ရက်တွေတုံးလို့များအောင် VPN တွေပိတ်လို့ပိတ်နေတဲ့နိုင်ငံလုံး internet ဖြတ်တောက်ဖို့လုပ်နေတာကို digital ငွေကြေးတုံးဖို့ဆိုတာဘလို့မှမဟုတ်ဖြစ်နေဘူးဗဏ္ဍာရေးဆိုင်ရာကျွမ်းကျင်သူ CDN အရာရှိတဦးကတုံးသက်ပြောဆိုထားပါသေးတယ်ပဲ။ကဲနော်တော်တော်ဆိုတော့ဒီရင်းစစ်ကွက်မှာစီးပွားရေးလုပ်ဖို့အလွန်ခက်ခဲလာပြီ။မြန်မာကျပ်ငွေတန်ဖိုးတွေတက်မှန်ကျဆင်းမဲ့အခြေအနေတွေဖြစ်နေတဲ့အပြင်ကဲခက်ကြောက်ပါနော်အခောက်ရွှေတစ်ချက်တောက်ငွေကျ55သိန်းဝင်းကျင်တိဈေးနှုန်းထပ်မံမြင့်တက်သွားပြန်တယ်လို့ရန်ကုန်ရွှေကရွှေစံနေဖမ်းလာလဲမရအောင်ဈေးတက်လာလဲပြောပါလေလက်ရှိမြန်မာကျပ်ငွေတန်ဖိုးထိုးချမှုဟာအခုကမ္ဘာဘဏ်ရဲ့မြန်မာစီးပွားရေးကျဆင်းမဲ့ဆိုတဲ့ report ထွက်လာတော့လက်ရှိကျဆင်းနေတဲ့ကျပ်ငွေတန်ဖိုးကပြန်တက်လာဖို့လမ်းမမြင်တဲ့အပြင်ထက်ကြဖို့သာရှိနေတယ်လို့ပြည်တွင်းရွှေကုန်တဲ့အုပ်ကပြောထားပါလေတစ်ဖက်မှာလည်းစစ်ကောင်စီရဲ့ဗဟိုဘဏ်ကအခုလက်ရှိပြည်တွင်းမှာရှိတဲ့ပုဂ္ဂလိကဘဏ်တွေကိုငွေအထောက်အသွင်းလုတာတွေငွေလွှဲပြောက်မှုလုတာတွေနဲ့ပတ်သက်ပြီးစစ်စစ်စီစစ်တာတွေလုတ်ဖို့ကိုပါညွှန်ကြားထားတာတွေကြောင့်ကျပ်ငွေတန်ဖိုးထပ်မံကျဆင်းမှုအခြေအနေတွေကိုမြင်နေရတယ်လို့လည်းပုဂ္ဂလိကဘဏ်အတိုင်းဝိုင်းကပြောထားပါသေးတယ်။ဒါအပြင်တစ်ဖက်မှာလည်းလက်ရှိပြည်တွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့ရန်ငါမှုတွေကြောင့်စီးပွားရေးလုတ်ဖို့မလွယ်ကူတော့ပဲ။စီးပွားရေးသမားတွေဟာအိမ်နီးချင်းနိုင်ငံတွေမှာသူတို့ရဲ့ပိုင်ဆိုင်မှုနဲ့ငွေကြေးတွေကိုလွှဲပြောက်ဖို့ဆောင်ရွက်မှုတွေလည်းတွေ့မြင်နေရတယ်လို့စီးပွားရေးအတိုင်းဝိုင်းကပြောထားကြပါခဲ့။မြန်မာနိုင်ငံဟာလွန်ခဲ့တဲ့15နှစ်ကာလကဆင်းရဲမွဲတေမှုအခြေအနေစီကိုပြန်သွားနေတယ်။ကုလသမဂ္ဂကတတိပေးလိုက်ပြီ။မြန်မာပြည်သူ 18.6 တန်းကျော်ဟာအကူအညီတွေလိုအပ်နေပြီးတော့ကလေးငယ်6တန်းလောက်ဟာလည်းဒုက္ခတွေကြုံနေကြတယ်လို့ကုလသမဂ္ဂ UNOCHA ကတတင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာဆင်းရဲတဲ့နောက်ပိုင်းဆင်းရဲမွဲတေမှုလမ်းကြောင်းစီကိုဥတီသွားနေရမှာ။အခု2024ခုနှစ်ဆိုရင်လူသားချင်းစာနာတောက်ထားမှုအကူအညီလိုအပ်နေတဲ့သူအရေးအတွက်ဟာ18.6 တန်းအထိရှိလာနေပြီ။အိုးမဲအိမ်မဲဖြစ်မှုတွေ၊ကျမကြီးစောင့်ရှောက်မှုနဲ့ပညာရေးပြတ်တောက်မှုတွေ၊စာနာရိတ်ခမလုံလောက်မှုတွေ၊အတင်းကျပ်စစ်သားစုဆောင်းမှုတွေနဲ့စိတ်ပိုင်းဆိုင်ရာဒုက္ခတွေကြောင့်ကလေးငယ်6တန်းလောက်ဟာလည်းအကျက်အတဲတွေရဲ့ဒဏ်ကိုခံစားနေကြရတယ်လို့ UNOCHA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒါအပြင်လက်ရှိမြန်မာစီးပွားရေးအခြေအနေဟာတဖြည်းဖြည်းကျဆင်းလာပြီးဆင်းရဲမွဲတေမှုဆိုင်ရာချိန်ချောက်မှုတွေကိုပြည်သူတွေရင်ဆိုင်နေကြရပြီဖြစ်တယ်လို့မြန်မာနိုင်ငံဟာလွန်ခဲ့တဲ့15နှစ်ကာလကဆင်းရဲမွဲတေမှုအခြေအနေစီကိုပြန်သွားနေပြီလို့ကုလသမဂ္ဂ UNOCHA ကတတိပေးချက်ထုတ်ပြန်လိုက်ပါခင်ဗျာ။ကဲနော်ဒါကတော့ဒီခေတ္တကတည်ဆက်ထားတဲ့သတင်းတွေဖြစ်ပါတယ်နော်။အဲ့တော့မြန်မာပြည်ကလွန်ခဲ့တဲ့15နှစ်ကဆင်းရဲမွေးတေမှုစီပြန်သွားတယ်ဆိုတော့တော်တော်ကြီးကိုအဆင်မပြေပါဘူးနော်။အဲ့တော့ဒီလိုမျိုးမဟုတ်ဆောင်နိုင်မှုဆိုရင်လည်းမချုပ်ကင်နိုင်မှုဆိုရင်လည်းပေါ့နော်။မြန်မာဆင်းရဲလိုက်တာကောင်းပါနော်။ဒါမှမဟုတ်လည်းမြန်မာပေါ့နော်တော်လည်းမြန်မာပြီးဖို့လိုပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ Quizy Quiz တော့အစီအစဉ်မှာပြောထားတဲ့သတင်းလေးကျွန်တော်တွဲမှာနားထောင်ကြည့်လိုက်အောင်နော်။ညွန့်နဲ့အထွေထွေအုပ်ချုပ်ရေးယုံကိုချင်းကာကွယ်ရေးရဲဘော်များကချင်းကြီးနောင်စစ်စင်ရေးအဖြစ်ဇွန်လ23ရက်နေ့တွင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ကြောင်းမတူဘီမြို့တွင်စစ်ကောင်စီတပ်ဆွဲထားသည့်အဆိုပါ2နေရာကိုဇွန်လ23ရက်နေ့နံနက်တွင်ချင်းကြီးနောင်စစ်စင်ရေးအဖြစ်တိုက်ခိုက်ခြင်းဖြစ်ကြောင်းသတင်းရရှိထားပါသည်။ညပိုင်းမှာအပြီးသတ်သိမ်းပိုက်နိုင်ပြီးချင်းကာကွယ်တပ်ဖွဲ့ဝင်တို့ကပြောထားတာဖြစ်ပါသည်။ဩညပိုင်းမှာတော့အပြီးကအဲ့တော့နေ့ရောညရောမနာတမ်းထိုးစစ်ဆင်ပြီးတိုက်ခိုက်နေတာ။အဲ့တော့အချိန်ကတော့တည်ရဲတဲ့ကောင်တွေထွက်ခဲ့တဲ့ကောင်ဆိုတာကတော့ပုံကင်းထဲမှာပူးလောင်းလေးထောင်းလို့ရပါတော့။တည်ရင်တော့ခက်စက်ပေါ့။တူရဲကောင်တွေ
ဒီကင်းကြပါစေအောင်ပွဲရပါစေအရင်တော့တော့ခံစစ်ပေါ့အခုတော့ထိုးစစ်ပေါ့နော်လွန်ခဲ့တော့ဆန္ဒ15နှစ်ကာလကတဲ့လွန်ခဲ့တော့15နှစ်ကာလစီးရင်မွေးတည်မှုအခြေအနေစီဟိုတဲ့မြန်မာနိုင်ငံပြန်သွားနေသည်ဟုကုလသမဂ္ဂကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာမြန်မာနိုင်ငံတွင်နဲ့စစ်အာဏာသိမ်းပြီး3နှစ်ကျော်ကြာပြည်သူ 18.6 တန်းကျော်မှာတဲ့အခုညီများလိုအပ်နေပြီတဲ့ကလေး6တန်းမှာတဲ့အခက်အခဲဒုက္ခများကြုံနေရကြောင်းကုလသမဂ္ဂ UNOCHA ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာစစ်ကောင်ကြီးစစ်ကြောင်းထိုးလာလို့ထွက်ပြေးလာတော့ပြည်သူများကြီးပဲရှိပါတယ်တဲ့ကဲကြည့်ရပါဦးသူတို့အခုမှထုတ်ပြန်တာအခုမှထုတ်ပြန်တာကြာတော်သေးတာပေါ့တော်သေးတာပေါ့နောက်တော့10နှစ်နေမှထုတ်ပြန်မလားရှမ်းပြည်နယ်မြောက်ပိုင်းတွင်တကြောပြန်စစ်စီတင်းမှလာပြီးနောက်စစ်ကောင်စီက၎င်းတို့ထိန်းချုပ်ထားသည့်မြို့များရှိခရိုင်ရုံးများမှ1027ဘာရှင်တူလာတော့နော်ပြန်ထားရင်ညွှန်ကြားနေကြောင်းစစ်ကောင်စီဝန်ထမ်းတချို့နှင့်ဒေသခံများကကြောကြားထားတယ်ဆိုတော့သိကြပါတယ်အဲ့တော့ဘာလဲဆိုတော့ခက်မြန်မြန်အထောက်ကောက်ကြအထောက်တွေကောက်ထားကြပေါ့အချိန်တွေမကောင်းရင်ပြီးလို့ရအောင်ဆိုတဲ့တပုတ်တခါတည်းတခါတည်းပြောတာပါဩ yes sir တည်ရတဲ့ကောင်တွေထွက်ခဲလို့ပြောတဲ့ကောင်တွေအခုတော့ပြေးစစ်ဖြစ်နေဒီကတော့ပြည်သူ့ကာကွယ်ရေးတပ်မတော် PDS ရထားမှာအတူခိုးတင်ယူပြီးတဲ့နောက်တဲ့အလားပြည်သူ့ကာကွယ်ရေး PDS ညာထံမှအတူခိုးတင်ယူပြီးတဲ့နောက်တော့အကြမ်းဖက်စစ်ကောင်စီကတရုတ်နိုင်ငံလို့ဗတ်စုံတုံး drone ထောင်ချီမာယူပြုပြင်ပြီးတဲ့စစ်ပွဲများတွင်အသုံးပြုလာကြောင်းသိရှိရပါတယ်တဲ့ပြည်သူ့ဘက်တော်သားရဲဘော်များလည်းသိရှိပြီးဖြစ်ပါပါခင်ဗျာမသိရသေးရင်လည်းသိအောင်အတွက်ကျွန်တော်နဲ့ကွီတော်ကုစီကပြန်လည်မျှဝေလိုက်ပါတယ်ခင်ဗျာပုံကိုကြည့်လိုက်ပါဦးတင်တဲ့နေပါလိမ့်လို့လေးလားလို့ကျွန်တော်တို့အပတ်စဉ်မှာဒီစကိုင်းမှာဆိုတင်တဲ့ပြန်ပေးတယ်နော်မင်းအောင်နိုင်ပြောလိုက်ပါတစ်ချက်တော့ကျွန်တော်တို့တင်တဲ့နေပါလိမ့်လို့လို့ချင်းနေပြီးတော့တင်ပါလေပို့ချပေးပါမယ်လို့နော်အဲ့တော့ဖယ်ဝင်းတုံးကကလေးတွေတကယ်တင်တဲ့ဆရာတွေရှိတယ်ဗျာသူတို့ပြန်ပို့ချခိုင်းလိုက်ကောင်းပါဖယ်ဝင်းကိုနေပြီးတော့တစ်ချက်တော့ဖိတ်လိုက်ရင်တော့မင်းအောင်နိုင်ပြောပို့စင်ပြေတာပေါ့နော်ရော်ဒီတိုင်းမအူပင်မြို့မှာစစ်အာဏာသိမ်းစစ်တပ်ရဲ့ရဲတွေကပြည်သူတွေရဲ့ဖုန်းတွေကိုတောင်းယူစစ်ဆေးပြီး VPN software တုံးထားလူတွေစီကငွေကြေးတောင်းယူတွေပြုလုပ်နေတယ်လို့ data ကနေသံရည်တည်ရပါတယ်ခင်ဗျာ။ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ပြောခဲ့သလိုပေါ့ကိုဖုန်းထဲမှာလောက်ကိုထည့်ခြင်းရထည့်ခွင့်မရတဲ့အနေအထားကိုရောက်ရှိနေတာဖြစ်ပါတယ်။အဲ့တော့ VPN လမ်းတွေ့လို့ဖုန်းကောက်ဆက်မဲ့ VPN တွေ့တာနဲ့ပါရိုက်ပြီးတော့ထောင်ချလို့ရတယ်ပတ်စံတောင်းလို့ရတယ်ဆိုတဲ့ခက်ကိုခင်ဗျားတို့ကျွန်တော်တို့ရဲ့နိုင်ငံရောက်နေပါပြီ။အဲ့တော့တော်လှန်ရေးကိုနဲ့မဆိုင်လို့စစ်နေတာကိုကဘာနဲ့သူလဲဆိုတော့ဂျွာတွေရာကိုစစ်တောင်းထုံးမယ်ဆိုအဲ့ဒီဂျွာကိုရောက်ဝိုင်းတွေ့တဲ့မိမမင်းမိမတွေ့တဲ့ပစ္စည်းမင်းပစ္စည်းဆိုတဲ့အမိတ်မျိုးကိုမင်းအောင်နိုင်ငံပေးထားရတာဒါကြောင့်မို့လို့တွေ့တဲ့ပြည်သူကိုအခုလိုလုတ်ချင်နိုင်လုတ်နေရတယ်ဒါရှိနေတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာသူ့ပစတဲ့ရှိတဲ့သူ့ဥပဒေကိုကျွန်တော်တို့ကနေနေရတဲ့ပုံအမျိုးကိုဖြစ်သွားတာပေါ့ဗျာအဲ့တော့နိုင်ငံအုပ်ချုပ်တဲ့မင်းကောင်းရင်ဆိုရင်ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေဒီပြည်နိုင်ငံမှာထွက်ပြီးတော့အလုပ်လုပ်ဆက်ကြအောင်ရှိဘူးနိုင်ငံအုပ်ချုပ်တဲ့မင်းမှာမကောင်းတာမင်းကောင်းရင်ကျွန်တော်တို့ကပြည်သူပါခင်ဗျာမင်းမကောင်းရင်တော့ကျွန်တော်တို့ကတော့တိုက်ထုတ်ရမှာကျွန်တော်တို့တာဝန်ပါခင်ဗျာကဲဒီတကားကတော့ချင်းပြည်နယ်ဘက်ကိုလှည့်လိုက်အောင်ပါဗျာ CDF KKG Federalian 3E အပတ်ကအခြေခံစစ်ပညာသင်တန်းစင်ပွဲကိုတဲ့ဇွန်လ12ရက်နေ့12ရက်နေ့တွင်ပြုလုပ်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာပုံကိုကြည့်လိုက်တော့ပြောလို့ဆင်းပါနော်အပတ်စဉ်ခွန်ပတ်စဉ်ခွန်နော်ခွန်နော်ခွန်ခွန်တိမဟုတ်ဘူးအများကြီးအများကြီးစဉ်းစားကြည့်နော်အဲ့တော့ကျွန်တော်တို့တွေမနိုင်စရာပါအကြောင်းမှမရှိဘူးနော်တာဝန်ထမ်းဆောင်နေကြရဲဘော်တွေအနေနဲ့လည်းလိုအပ်ချက်တွေပေါ်မှာစိတ်သက်ကြရစရာမရှိဘူးကျွန်တော်တို့ဘက်မှာအင်အားအပြည့်ရှိကျွန်တော်လည်းစူးစမ်းပြီးတော့လှုပ်ဆောင်နေပါတယ်လို့နော်ရှမ်းပြည်နယ်မြောက်ပိုင်း TNN တွေထိန်းချုပ်ရာဒေတာတို့ RF တက်တော် AAE စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်တွားရောက်လက်ပတ်ခတ်တီဗီဒီယိုရုပ်တံကိုရှုသားပါတယ်နော်ဘုရားကျွန်တော်လည်းခုမှပဲတွေ့ရတယ်နော်တိုင်းနဲ့နှစ်ကိုင်းနေတဲ့မှာဒီရခိုင်တပ်တော် AA ရဲ့စစ်ဦးစီးချုပ်ကအတက်လဲငယ်တယ်ခုနှစ်ကပြောသူစွမ်းဆောင်ရည်လည်းအင်မတန်ပြည့်ဝတယ်ဒါကြောင့်မလို့အချိန်တော်လေးအတွင်းမှာတီတူရဲ့ထောက်ခံမှုကိုပြည့်ဝရရှိပြီးတော့အင်အားကောင်းတဲ့တော်ဒီတပ်တော်တစ်ခုစောင့်နိုင်တာမလေးစားပဲနေလို့မရပါဘူးဒါကြောင့်မလို့နောက်တစ်ချိန်ကျွန်တော်တို့ဖက်ဒရယ်ပြည်တော်စုမှာဘုရားထွန်းမြတ်နိုင်ရင်လည်းကျွန်တော်တို့တိုင်းပြည်ရဲ့ကာကွယ်ဦးစီးချုပ်ဖြစ်လို့ရပါတယ်ဒါရှင်းရှင်းလေးပဲဘုရားကွမ်းပေါ်လဲကာကွယ်ဦးစီးချုပ်ဖြစ်လို့ရတယ်အစွမ်းအစရှိတဲ့ဘယ်တူမရှိတဲ့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကိုအိုးဆောင်ဖို့အစဉ်နဲ့ဖြစ်ရပါမယ်နော်အကြမ်းဖက်စစ်ကောင်စီကိုအလုံးစုံစီးပွားရေးဖိတ်ဆုပ်မှုကြည့်အေးယူရေးမယူရေးဘူးတဲ့လာမယ့် ILO အုပ်ချုပ်ရေးအဖွဲ့ကြီးစီးဝေးပဲဆုံးဖြတ်မိဖြစ်ကြောင်း ILO အုပ်ချုပ်ရေးအဖွဲ့ဝင်တန်ကနေသိရှိရပါတယ်ခင်ဗျာပုံကိုကြည့်လိုက်ပါဟာဟောအခုမှဆုံးဖြတ်ခုမှဆုံးဖြတ်မှာအဲ့တော့ခဏနေပါဦးလို့ခဏနေကြပါဦးတို့ရောလုံးလုံးစင်လုပ်နေကြတာပေါ့နော်ဒါပေမဲ့အချိန်ကြာမြင့်သွားတဲ့အခါကျရင်ကျွန်တော်နိုင်ငံကြီးဒီတဲ့စုပ်ပြတ်သွားနိုင်နေပါတယ်ခင်ဗျာတိုက်ပွဲချမ်းမှာတော်လန်ရေးရဲဘော်တယောက်အကျန်းဖက်စစ်တပ်ကပြစ်ခတ်လိုက်တဲ့ကြီးစံဦးကောင်းထိမှန်ခဲ့ပေမဲ့ကြီးကဥထုပ်ကြောင့်အတက်ရှင်ခဲ့ရတဲ့မှတ်တမ်းရုပ်တံကိုရင်းမပင်ခဲ့ရပါကဖကထုတ်ပြန်ပြတ်သားလိုက်ပါတယ်နော်ဒါကြောင့်မို့လို့ကျွန်တော်တို့တပ်နွေးမှာရှိတဲ့ရဲဘော်တွေယူနီဖောင်းဝတ်ဆင်မှုမှာကျွန်တော်ကြီးကတို့ကြီးကဥထုပ်တို့ဒါတွေကိုကျွန်တော်လိုအပ်တယ်ဆိုတော့အရေးကြီးတာပါတိုက်ပွဲထဲမှာကြီးတထောက်ကကျွန်တော်တို့အတူရဲကောင်းတယောက်ကိုဇီဝင်ချွေဝနိုင်တယ်အဲ့ဒီဇီဝင်ချွေဝနိုင်တဲ့ကြီးတထောက်ကို
ကျွန်တော်တို့မိဘပြည်သူတွေလှူဒန်းလိုက်တဲ့အုတ်ထုတ်ကကဲတင်ပေးနိုင်တယ်ဆိုရင်ဒါဘာနဲ့မှတန်ဖို့ဖြတ်လို့မရပါဘူးနော်ဝိုင်းဝန်းကူညီပေးကြပါဒါဒေသခြားမြို့နယ်တွင်စစ်ကောင်စီကရက်ွက်အုတ်ချုပ်ရေးခြေရွာအုတ်ချုပ်ရေးမှုကစုပေါင်းရေးတဲ့ပြည်သူစစ်ကောင်ပြူစောတိစုပေါင်းအဖွဲ့များထူထောင်ပြီးတဲ့ဖန်းစီစစ်စစ်ငွေညစ်ချင်းနဲ့ပစ္စည်းလူရဲမှုများလှုပ်ဆောင်နေကြောင်းပြည်သူများထံမှသိရှိရပါလေခင်ဗျာဟုတ်ရက်ဆက်တပြားဘလို့ကောင်းနေလေဟိုမဲမဲမြင်ရဟိုက်ဆွဲတဲ့ခွေးအားတွေကျွန်တော်တရားနဲ့မတရားနဲ့ညှက်တာနဲ့မညှက်တာနဲ့လှုပ်တင်တယ်မလှုပ်တင်တယ်ဆိုတာကိုဘာမှမသိတော့ထိုင်းနိုင်ငံဘက်ချမ်းကနေမြန်မာဘက်ကိုထိုင်းနိုင်ငံစစ်အတုံးဆောင်ပစ္စည်းတွေအပါအဝင် Starlink လို့ခေါ်တဲ့ Internet ဆက်သွယ်တဲ့ပစ္စည်းတွေကိုထိုင်းအာဏာပိုင်တွေကရှာဖွေတွေ့ရှိဖမ်းဆီးလိုက်တယ်လို့ data တွင်သတင်းအရတိရပါတယ်ခင်ဗျာကျွန်တော်တို့ထောက်ဖို့အဖွဲ့တွေအနေနဲ့လဲရှေ့တန်းလုံစေခြင်းနဲ့စစ်ကောင်စီကနီလန်းပေါင်းစုံနဲ့တိုက်ခိုက်နေတဲ့အချိန်မှာကျွန်တော်တို့ဘလို့တွေလောက်ကမယ်ဟုတ်တော့ဒါတွေကိုဆက်လက်ကြိုးစားမှာဖြစ်ဒီနေရာမှာကျွန်တော်တို့ကအလုံးလုံးတဲ့နေရာမှာခြေတံလို့ကိုလုံဖို့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နိုင်ငံတကာနဲ့ဆက်ဆံနေနေရာမှာသူတို့နိုင်ငံတွေကိုကျွန်တော်တို့အားကိုးမိနေရတယ်။အမှန်နဲ့အဲ့ဒီပေါ်မှာကိုယ့်ရဲ့လိုအပ်ချက်တွေကိုဖြည့်သိနေတဲ့နေရာမှာလည်းသူတို့နိုင်ငံရဲ့အထောက်အချာအာဏာကိုဥပဒေတွေကိုမထိခိုက်ဖို့လဲကျွန်တော်တတိပြုအများကြီးလိုပါတယ်။ဟုတ်တယ်မလား။ဒါကြောင့်မို့လို့ကျွန်တော်တို့ဟိုဒီလိုလှုပ်ရှားတဲ့နေရာမှာလည်းခြေတံလုံရဖို့အရေးကြီးတာပေါ့နော်။ဒါပုံကြည့်ပါဘာဖန်ဆီးရမိတဲ့ဒါပစ္စည်းတွေပဲဖြစ်ပါတယ်။နှမျောလိုက်တာငြိမ်းလိုက်ကောင်းမြုံနေတဲ့ရွာကြီးကမှလူကြီးလူငယ်မျိုးစိတ်မှုထမ်းမှုလိုက်ဖမ်းနေလို့ဒေသခံတွေကပေးလို့ရထွက်ပြေးနေရကြောင်းသိရှိရတယ်တဲ့ပဲခူးတိုင်းကောင်းမြုံနေအင်းမွန်ကြီးကောင်းမြုံနေတွေ့တန်းထားတဲ့ပြည့်စင်ပြီးကျိုးတွေကိုစစ်ကောင်စီကလိုက်လံဖြုတ်သိမ်းပြီးစစ်မှုထမ်းအုပ်တွေအကြောင်းပြကားတဲ့လူကြီးလူငယ်မကြံလိုက်လံဖမ်းဆီးနေတာကြောင့်ဒေသခံတွေကပေးလို့ရကိုထွက်ပြေးရတယ်လို့သိရှိရပါတယ်ဗျာမြို့တန်းညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကတုံးနှစ်တာအတွင်းစေးယုံစေးကန်ရွှေလျားစေးကန်ပေါင်း900ကျော်နှင့်ကျောင်းသားတသိန်းကျော်ကိုကျောင်းကျမ်းမာရေးစောင့်ရှောက်မှုပေးခဲ့ကြောင်းကျမ်းမာရေးဝန်ကြီးဌာနတည်ရပါတယ်။2021ခုနှစ်ဧပြီလ16ရက်နေ့မှ2024ခုနှစ်ဧပြီလ16ရက်အထိတုံးနှစ်တာကာလအတွင်းအန်ယူဂျီအစိုးရ၏ကျမ်းမာရေးဝန်ကြီးဌာနကစေးရုံ89ခုစေးကန်389ခုနှစ်ရွှေလျားစေးကန်250ခုစုစုပေါင်း804ခုတွင်စေးကုတမှုလုပ်ငန်းများစောင့်ရွက်ပေးခဲ့ခြင်းဖြစ်ကြောင်းဇွန်လစိုက်လင်းရက်နေ့တွင်ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်သည့်တုံးနှစ်ပြည့်အစီရင်ခံစာများဖော်ပြထားပါတယ်။ဒါကတော့ကဲဒါ UNG ရဲ့လှုပ်ဆောင်မှုတွေနော်အားလုံးတည်တဲ့အတိုင်းကျွန်တော်တို့တွေဝေဖန်မှုမျိုးစုံရှိခဲ့ပါတယ်မှန်ပါတော့ UNG အစိုးရရဲ့ပညာရေးအစီအစဉ်လို့ကျမ်းပြီးတော့ကျွန်တော်တို့ဒီကာလအတွင်းမှာရနိုင်တဲ့လောက်ကိုလှုပ်ဆောင်ပြီးတော့ဒုက္ခတွေနဲ့အတူရှေ့ရနေပြီးတော့ဥဆောင်ပြီးလုပ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ပါ။ဒီတဲ့မှာကလည်းဥဆောင်ပြီးလုပ်ပေးဖို့လည်းကျွန်တော်ဒီနေရာလေးတိုက်ရိုက်ပါတယ်။ဟုတ်ကဲ့ပါ။ဒါဆိုဒီတဲ့မှာကလည်းအာမြေပြင်မှာတိုက်ရိုက်လုပ်ဆောင်ပေးဖို့လည်းဒီနေရာနေပြီးတော့အကြံပြုလို့ဆိုပါရစေခင်ဗျာ။ဟုတ်ကဲ့ပါ။ကဲဒီတစ်ခါကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အောက်အမီးပြားလေးကိုဆင်းကြည့်လိုက်မယ်။တနင်္လာရီမှာအဲတနင်္လာရီတိုင်းလောင်းလုံးပြုံးနေမှာတဲ့ကျူစောတီကောင်းဆောင်တဲ့အပေါင်းပါတွေကိုဖန်ဆီးဖို့ကြိုးစားရင်ပစ္စည်းတချို့တင်းစီရခဲ့တယ်လို့တဲ့ပြူစောတီတွေရဲ့တနေ့တာတိုက်ပွဲအတွင်းနဲ့ပြူ3ယောက်သေဆုံးပြီးဆက်လီမောင်းသမားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ထိခိုက်ဒဏ်ရာရတယ်လို့လောင်းလုံးမြို့နယ်ပကပထံမှာသိရပါတယ်ခင်ဗျာပုံကိုကြည့်လိုက်ပါဒါကတော့တင်းစီရတဲ့ပစ္စည်းများပါဖြစ်ပါတယ်ခင်ဗျာကဲပြူစောတီတွေအနေနဲ့လည်းကျွန်တော်စဉ်းစားလို့မရဘူးတို့တွေမတိတာလားဒါမှမဟုတ်လို့ရှင်ဒီအချိန်နေဒီတပိုက်စာအတွက်လောက်တာလားဒါမှမဟုတ်လို့ရှင်တကယ်ပဲသူတို့ကစဉ်းစားကြတယ်နော်အရှိန်အဟုန်ကိုမတိတာလားတော့မတိဘူးနော်မတိတော့မဟုတ်ဘူးဗျကိုကွရှိရဲ့သူတို့ကတော့ရှင်းရှင်းပြောရရင်သူတို့ကတောက်တိုင်ဖြစ်သွားတာလေအဓိကသူတို့အဲ့လိုဖြစ်နေတာလေစကားစကားတော့သူကသူကောင်းဖို့အတွက်သူ့ရဲ့အောက်မှာရှိတဲ့တောက်တိုင်မျိုးကိုသူကလှုပ်ချင်အောင်လှုပ်ဆုံးလှုပ်ပြီးတာလှုပ်ခွင့်ပေးလေအပေါ်ကဘာမှမကြည့်တော့ဘူးသူတို့ကဒါလှုပ်ချင်အောင်လှုပ်ခွင့်ရတဲ့အရာလေးကိုမမိုးပြီးတော့ရတဲ့အရာလေးကိုမမိုးပြီးတော့လှုပ်ချတာဆိုတော့အဲ့တော့လူခွေကြီးချိုးပေါက်တာလေးညားနေကြပါဘူးကျူစောတီနော်အဲ့တော့ကျွန်တော်တို့ကဒီစီစဉ်လေးကိုကြီးစုနေကြတဲ့ညီကိုမောင်နှမတွေတယောက်ချင်းတိုင်းကိုကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဒါတော့ Quick Quick တော့ရဲ့စီစဉ်မဲ့ဖြစ်ပါနော်သတင်းနေတော့အများကြီးပါပဲနော်အဲ့တော့အားလုံးသိတဲ့အတိုင်းပဲကိုနာကြောင်ရထားတဲ့ကုလသမားကြောင်ရထားတယ်လို့ပေါ့နော်လွန်ခဲ့တဲ့15နှစ်စီရဆွေးရဲမွေးတိမ်မှုစီကိုပြန်သွားနေပြီလို့ကြေညာထုတ်ထားတယ်ပေါ့နော်အဲ့တော့တော်တော်ကြီးကိုစိုးပါတယ်နော်အဲ့တော့ဒေါ်လာရင်းမြန်ပြီးဖို့လိုပါတယ်နော်လိုတဲ့အကြောင်းရင်းထဲမှာဒါလည်းအပါအဝင်ဖြစ်ပါတယ်နော်ဒီထက်ကြာတယ်ဆိုရင်တော့တော်တော်လေးပေါ့နော်တိုက်ပြန်ဆုတ်ပြတ်တဲ့တော့မှဖြစ်ပါရဲ့เนาะအဲ့ဒါကဒီတော်လိုင်းဖက်ပါပဲမဟုတ်ဘူးเนาะအားလုံးဘောမအဖက်ချမ်းပါလေအကုန်လုံးပြည့်စီပါเนาะအဲ့တော့အားလုံးပဲဒီချိန်မှာမြန်မာရပြီးတော့ဒီဒီစစ်ကောင်စီရဲ့ဒီမကောင်းတဲ့စနစ်ကြီးကိုတိုက်ထုတ်ဖို့เนาะစူးစမ်းကြရအောင်လို့တိုက်တွန်းနေတဲ့ဗီဒီယိုကဒီလောက်ပါပဲเนาะအဆုံးထိကြည့်ပြီးတော့အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်တွေ့ကြမှာเนาะ